မင်္ဂလာပါခင်ဗျာ Audio Short Stories in Burmese အတန်တော်ဝတ္ထုတွေမှာကြိုဆိုပါတယ်အတန်တော်ဝတ္ထုတွေကိုကြိုက်နှစ်သက်တယ်ဆိုရင်အစ်တစ်ထပ်တိုင်းအလဲတွေကိုကြည့်နိုင်အောင်ကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ထားပြေးကြပါအောင်ခင်ဗျာကျွန်တော်ကတော့ Season တင်ဆက်သူ H ပါတကုန်းရွှေမြားမြန်မာဘာသာပြန်ဆိုတော့ ကဘာမြင်ရောက်ခီ جنن టు ది సెంటర్ ఆఫ్ ది ఆర్ట్ ఫైన్ హ్యూల్ స్ప န်းအချိန်ဒီကခရစ်တက်ဂရစ်1863ခုနှစ်ဖြစ်၍နေ့ရက်မှာမေလ24ရက်တနင်္ဂနွေနေ့ဖြစ်ဤကျွန်တော်ဤဦးလေးဖြစ်သူပေါမောက်ခဆရာကြီးပရိုဖက်ဆာလက်ဒန်ဘရုတ်ဒီသူဤအင်္ဂလိပ်ဆရာဟန်ဘတ်မြို့ဂျာမနီပြည်ကွန်စတရာဆီလန်အိမ်မတ်ဆက်ကူတို့ပြန်လည်ရောက်ရှိလာလေဒီအိမ်မတ်ထမင်းချက်မိန်းမကြီးမာတာဒီ นิเลสาเอาด้วยเฉยนอกจากนี้พี่อุ่นเห็นย่อชิยะเจ้านอกก็เลยอีด้านเห็นแต่เพชอื้ออู้เล่าอย่างน้องทุกข์เว้ยตัวก็เน้นๆมาตีไข่เนี่ยหนูไม่รู้หูญีหนูไล่ไปอีมาดาก็ถိတ်ละหันเพชทะคินเปลี่ยนละพี่ล่ะโหดเดเปลี่ยนละพี่มาดาตะนายก้วยฉิดีๆบาเพลอซอซอซิๆเปลี่ยนแล้วละเบ็ดติมะแลมาดาแห่ไห้นอกจากนี้พี่ดิเนมีโบจองปีไลออกมาเฮ้เจ้าเท่าไหร่ชินี่ดอละอู้เล่ใส่โดดเจ้าตีดิเพชไม่มีวินจิ တို့နဲ့အိမ်ပေါ်တက်တော့တတ်တော်မြည်ပြူးစင်သူဒီထမင်းစားခန်းကိုဖျက်ကသူရေးစားကြည့်ခန်းတို့ဓာတ်ရွှောက်ပြေးဝင်သွားလေဤသူဒီတို့ောက်ကိုအခန်းတောင်းတစ်ခုတို့လောက်အောင်အုတ်ထုပ်ကိုဇပွဲပေါ်တို့လောက်အောင်ပြင့်တင်လိုက်ပြီးနောက်ဟဲ့အိဇေငါးနောက်ကိုလိုက်ခဲ့ချင်ဟူချင်တော့ဟာအော်ပြောလိုက်လေသည်သူခေါ်သွားတို့လိုက်သွားတော့မြည်ပြူးစင်တွင်ဦးလေးကစိတ်တို့သောအတန်ကြီးဖြင့်ဟဲ့အောင်အခုထိမြောက်သေးဘူးလားဟူထမတ်အော်ဟဲလိုက်ပြန်၏တို့နဲ့ကျွန်ုပ်လည်းဦးလေးထမ်းတို့တခါတဲ့ခုံပေါက်ပြေးသွားလေတော့ဤဦးလေးကအလွန်စိတ်တို့ဤသို့တော်စိတ်ထားသောသူတရားမဟုတ်ပါဘဲ သူသည်တက်ကတော်တွင်ဘုံဝိပေတာပညာကိုသင်ကြားသောပေါမောက္ခတူဦးဖြစ်တွင်ကြားရတဲ့တခါတရံသူစိတ်ကိုထဲမရအောင်ဖြစ်တဲ့။တပည့်များကတော့အလုတ်လုပ်သည်မလုပ်သည်ကိုလည်းကောင်းနားထောင်သည်မထောင်သည်ကိုလည်းကောင်းသူတို့စံမိုးပဲအောင်သည်မအောင်သည်ကိုလည်းကောင်းစိုးစိမ်မြတ်တိထာသူမဟုတ်ချေ။သူဤစိတ်အလိုချာသူနည်းနည်းသူသင်ပြ၏။သူသင်ပြဖို့များကိုအခြားသူများကတမျိုးထင်မြီကိုဖြစ်စေ။အခြားသူများမိများနားလဲတက်ကြွသည်ကိုဖြစ်စေအေးထားသူမဟုတ်ပေ။ဂျာမနီနိုင်ငံတွင်သူကဲ့သို့ပေါမောက္ခဆရာကြီးများစွာရှိလေသည်။ ဦးလေးကလူအများရှိရင်စကားပြောရတိုင်းခက်ခဲရင်ပြောရိုက်စကားပြောကောင်းတရားမဟုတ်ချေသိပ္ပံပညာနဲ့ပတ်သက်၍ရှေးလျာကျသောအသွန်ထားရသောစကားလုံးများကိုပဇက်မှယုတ်တိရမထောက်နိုင်သောအခါတူသည်စကားကိုချက်ချင်းရက်ပြစ်လိုက်ထိုအခါမျိုး၌သူဤပဇက်မှခက်ကျင်ဉဏ်စကားလုံးများထွက်လာတတ်ပြီးလျှင်စိတ်တူရေးမဆုံးအောင်ရှိလေတော့ဤဘူမွေးပေတာပညာရပ်တွင်ခက်ခဲနေသောစကားလုံးများရှိအချို့စကားလုံးများမှာအလွန်ရှေးလျာပြီးလျှင်ဂရိဘာသာတော်ဝက်လက်တင်ဘာသာတော်ဝက်ဖြင့်ပြောဆိုသူဤပဇက်တွင်အပြောခက်သည့်နည်းအမြတ် ကြាយရသူ၏နားဝရံလည်းအဝင်းဆိုးလေသည်။ဦးလေးသည်ထိုခေတ်ကကြင်နိုင်သောစက္ကလုံမျိုးကိုရွေးစို့ရ၌ပဇက်မှာယုတ်ရဲမှထွက်နိုင်သည့်ပြင်ဒေါ်သာထွက်ခြင်းကိုပင်ရေမွှေးအရလာရောက်ကြသောចောင်းသားများလည်းမရှာပြီ။မိတို့ပင်ဖြစ်စီဦးလေးသည်ကလောကတတ်ပညာဘက်တွင်ဆွမ်းဆွမ်းတမန်တမြာသည်ပါရာဂူကြီးတယောက်ပါပေသည့်။ចောက်ခဲတလုံးကိုကြည့်ရှုစစ်ဆေးရမည်ဆိုကရင်းချောက်ခဲကိုမျက်စိဖြင့်ကြည့်ုံများမှကလက်ဖြင့်လည်းစမ်းသက်ကြည့်။ဒီခောက်ကြည့်အတန်ကောင်နားထောင်၏။နှကောင်းဖြင့်အနံ့ခံသည်၏။ ထို့နောက်ရင်းကြောက်ခဲ့သည့်မြေတီကြောင်မျိုးဖြစ်သည့်မြေတီဒေသသူများပါဝင်သူကိုပြော၏မြေတီနေရမှာရ जा ောင်းကိုဝင်ပြောနိုင်ကောင်းပြောနိုင်ပေမည်ယခုအခါကဘာပေါ်နိုင်ကြောက်ခဲ့မျိုးပေါင်း600ခန်းရှိ၍ဦးလေးသည်ထိုမျိုးပေါင်း600အနက်မှမြေတီအမျိုးသားဖြစ်သူကိုချက်ချင်းပြောနိုင်လေသည်လောကရပညာဘာနိုင်အကြាចာဆုံးပုဂ္ဂိုလ်များတွင်ဦးလေးထိုင်လာရောက်ကြ၏အလွန်ကက်ခဲ၍သူတို့မဆုံးဖြတ်နိုင်သောပြဿနာများအတွက်လာရောက်အကြဉာဉ်တောင်းကြ၏ သူကိုယ်တိုင်လောကရတဲ့ပညာနဲ့ပတ်သက်သည့်အလုံးအရေးကြီးသောအချက်ပေါင်းများစွာကိုရှင်းပြွေးတွေးဆလာသူဖြစ်လေသည်။ဦးလေးဒီကျုံလှွေရဲ့အရင်မြင့်တော်လဲတန်ခဲ့သူမာကျော်သောခန္ဓာကိုယ်ရှိအသက်40များရှိသေးတယ်တော့လေအသက်50နဲ့ရွယ်တူဤမျက်လုံးကြီးများသည့်မျက်မှန်ဤနောက်တွင်ဝင်းပြောင်တောက်ပါလျက်ရှိတေးတွေရှိလျတော့နှာတံသည်ဓာသွားကဲသူရှိနေ၏အချို့သူများကသူဤအနေအထားတွင်တန်လိုက်သည်။မျိုးရှိ၍တန်မှုများပင်ကက်သည်ဟုဆို၏။ လိုက်ချသောအခါခြေလမ်းမှတုံးပီရှိပြေးသောအခါခြေတလန်းလင်းလေးပေများကျဲပြန့်လေသည်သူသည်ဟမ်းဘတ်မြို့၏ရှေးကျသောနေရာဘူချာချာကွန်စထရာစီလမ်းရှိသူ၏အင်္ဂလိပ်နိုင်ငံနေထိုင်ပြီးလျင်တာမန်ပအောင်ခတူဦးမြသာဖြစ်တော်လဲအတော်တန်ကျွဲဝချမ်းသာသူဖြစ်လေသည်အိင်းဒီတကွာအိင်းရင်းပစ္စည်းများမှသူပိုင်ဖြစ်အိင်းသားများမှဦးလေးအပြင်ကျွန်တို့ကျွန်တို့၏ညီမဝမ်ခွဲအသက်18နှစ်အရွယ်ရှိဂရာဗင်နှင့်အင်စီမင်းမာကြီးမသာဖြစ်၏ ကျွန်တော်မငယ်စဉ်ကပဲမိဘနှစ်ပါးတည်ဆုံးခဲ့၍ဦးလေးတယောက်သာရှိသည့်အတိုင်းသူနဲ့သူလာရောက်နေထိုင်ခဲ့ပြီးလျှင်သူ၏လုပ်ငန်းဆောင်တာများကိုဂူညာလေးရရှိခဲ့သည်ကျွန်တော်ကိုယ်တိုင်ကလည်းဘုံဝိဗေဒပညာရပ်ကိုဝါဒနာထုံလာသဖြင့်၆ခဲများ၆ဆ၆တောင်းအဆိုင်ခဲများကိုလဲလှယ်ရနိုင်ညီငွေဒီဟူ၍မရှိပေဤသို့ဖြင့်အင်ရှင်ဖြစ်သူမှအသိမခံရ၍စိတ်တူတောင်သူဖြစ်တော့လေကျွန်တော်မှာဤအင်္ဂလိပ်ရင်အလွန်ချမ်းမြေ့ပျော်ရွှင်သာနေထိုင်ခဲ့လေသည် သူတို့ကျွန်တော်တို့ဘုံတိုင်းတခါတည်းရန်တူပေါင်းချန်နံစာပြုတ်မှုတဲ့တော့လေအမှန်အားဖြင့်ကျွန်တော်အာချက်ခင်ပြီ။ကိစ္စတစ်ခုပြုလုပ်ရန်ရှိကသူဒီမိတိအခါမှာဆိုင်းငံ့၍မနေနိုင်။သူဤစိတ်ထဲမှာတဘာဝထပ်ပင်ပူရအမြန်နေ၏။ဥမာအားဖြင့်ဆိုတော့ပန်းပင်များကိုအေဘရလတွင်စိုက်ပျိုးပြီးနောက်ရင်းသွန်ကြီးထွားလာစေရန်အချိန်စောင့်ဆိုင်း၍မနေပဲသိရအများကိုနည်းနည်းတိုင်ဆွဲ၍ကြိရှုတဲ့လေသည်။ဒုတိယကျွန်တော်ကဦးလေးကခေါ်လိုက်တဲ့အခါကျွန်တော်မှာသူဤစားကြည့်ကြတဲ့တဟုန်ထဲပြေဝင်သွားလေ။ စာကြည့်ကမှာပြရိုက်ကလေးတွေသွယ်ရှိနေဖြောင်းခဲအမျိုးမျိုးကိုတွေးနေရင်းတော့အားတေချာတက်ရဆာစီစဉ် nabla လျရင်တစ်ခုစီကမိတို့တားဖြိုးချောက်ခဲကြောင့်အားလုံးကိုကျွန်ုပ်ကနောကြည့်အောင်တည်နေဖြိုးချောက်တုံးကလေးများကိုတန့်ရှင်းအောင်မကြခနာပုတ်တိုက်နေရခြင်းကိုပင်စိတ်ထဲတိုင်းပြောရှင်းနေမိစာကြည့်ကန်တို့ရသောအခါကျွန်ုပ်မှာထူးထူးဆန်းဆန်းအော်ဝဲကောင်းသောချောက်တုံးချောက်ခဲများအကြောင်းကိုသတိမရနိုင်တော့ပဲဥလေးကသာအာရုံစိုက်မိနေတော့ သူဒီလက်တန်းကလထိုင်းတလုံးမတိုင်းထိုင်းကစာအုပ်တို့အကိုစိတ်ပါဝင်စားစွာဖတ်နေသည်ကိုတွေ့ရ၏။ဥလီသည်တယောက်တည်းရ iyordu လျက်ရှိလေသည်။အမလီထူးဆန်းလိုက်တဲ့စာအုပ်ကိုကြည့်စမ်းမအောင်ထူးဆန်းလိုက်တာ။ဥလီကစာအုပ်ကိုအချင်းမျက်နှာသို့ပြည်။စာအုပ်တွင်ပါရှိသောအကြောင်းအရာကိုစိတ်ဝင်စားတဲ့။စာအုပ်ဟောင်းဆိုတဲ့လည်းမြည်သည့်နေရာမှာမတွေ့နိုင်သောစာအုပ်။မဖတ်နိုင်သောစာအုပ်များကိုသူကအမျက်နှုံဆုံးဖြစ်တော်၏။ဥလီကဆက်လက်ရ iyordu ဆယ်ပင်ရှိနေသည်။ ကြည့်ပါងခွဲကြည့်ပါအောင်အန်အောင်စီကောင်းလိုက်တာလွန်ပါရောဒါဟာရင်နာအဲ့ကွဲအဖုံးဖြစ်နိုင်ဘူးဟိအဖုံးဖြစ်နိုင်ဘူးဒီကနေ့မနေ့ပဲစားအုံးအဟောင်းဆိုင်တစ်ဆိုင်ကတွေ့လာခဲ့တယ်လေအန်အောင်စီကောင်းနေဟလာဦးလေးဦးလေးမှဣမြောင်လောက်စိတ်လောက်ရာနေတယ်ကိုကျွန်တော်အနေဖြစ်မတွေးတော့နိုင်မစားအုံးမှာအလွန်ဟောင်းနှမ်းဆုပ်ပြည့်နေတော့အဖုံးနှဖက်မှာတေးရည်များပင်ဆွေးမြေးလူမတက်ရှိနေပြီဦးလေးမှစားအုံးကိုကြည့်ရှုရင်းတယောက်တည်းအမေးဖြစ်များပြုလို့လျက်ရှိလေသည် တိတ်ကောင်းတိတ်လှနေပောင်းကောင်းသေးလားအိုးအကောင်းကြီးရှိသေးတယ်ဖွင့်လို့မှကောင်းသေးလားရရလားဟာရတယ်ဟေးနေရကြတာပဲအင်းတော့ဒီစာအုပ်ရဲ့တန်တန်းက1600ကျော်ချာပြီဥလီတီထပ်မစကားများကိုတကူတည်းရုပ်ရင်စာအုပ်ကိုဖွင့်ကြည့်တခါဖေ့ကြည့်တယ်လေပြုလို့လို့ရရှိလေဤကျွန်တော်ကအနေငယ်များစိတ်ဝင်စားခြင်းမရှိသေးချာအုပ်ရဲ့နာမည်ကဘာလဲလေဥလီရဲ့ဥလီကပေါ်ရေးတုံးလို့ဒီဟန်ပြေ စာအုကစာအုနာမည်က Hain Green Glare ရေးတဲ့လူက Snori Dale နဲ့လွန်ခဲ့တဲ့နှစ်ပေါင်း600လောက်ကအင်မတန်ကြောက်ကြင်ရှားတဲ့ Iceland ကျွန်းသားစာရေးဆရာကြီးပေါ့ကွယ် Iceland ကျွန်းကအောက်ထုတ်တဲ့ Norwayian လူမျိုးမင်းသမီးကလေးဝတ်ထူပေါ့ကျွန်တော်ကစိတ်လှုပ်ရှားနေဟျဖြင့်အိုးဟုတ်လားဂျာမန်ဘာသာနဲ့ရေးထားတာလားဦးလေးဘာကွဂျာမန်ဘာသာမဟုတ်ဘူးကွပထမဆုံးစပြီးရေးထားတဲ့အတိုင်ရှေး Iceland တဲ့ဘာသာနဲ့ရေးထားတာအိုးဟုတ်လားဦးလေးပေါနေထတာရောကောင်းရဲ့လား ပွန်နေတာဟောက်ဆာဘာလို့ပြောလဲပွန်နေတာလို့မင်းကတော့ပွန်နေတာထင်တဲ့ပေါ့လေလူမိုက်လက်နဲ့ရေးတာကွရေးတာမှာယူနိအခရနဲ့ရေးထားတယ်ယူနိဟလာဦးလေအေးဟုတ်တယ်ဒီစကားတစ်ပည့်ကိုမင်းမသိဘူးလားဒီစကားကြောင့်ငါရှင်းပြနေအောင်မလားမရှင်းမှန်းနေတော့ဦးလေရမရှင်းမှန်းနေတော့ဒုနဲ့ပင်ဦးလေဒီတယောက်တည်းပြောဆိုလေရရှိနေလေဒီယူနိအခရဆိုတာအိုင်စလန်ကျွန်းမှာဟိုးရှိတဲ့ဂျင်ကတုံးမှုတယ်ဒီရက်ခရတွေကိုနတ်မြားငါတီထွင်ခဲ့တယ်လို့ပြောကြတယ်ကြည်လေ ဒီမှာဘလောက်အံ့အောင်เสียကောင်းလေ။လက်တွေတီထွင်ထားခဲ့တဲ့အခရာတွေကိုကြည့်ပါဦး။ဒုက္ခနာနိုင်ဟောင်းနံပေဂျင်ရဲ့ရှိတော့ပေရွက်ကလေးတစ်ရွက်ဒီ။ဇာအောင်းဟောင်းကြီးတွင်မှထွက်ကြလာလေ။ဥလေးဒီလေနေရာမှခုံရိပ်ထားကာကောက်ယူလိုက်လေ။ပေရွက်ကလေးမှာနိပရိစေတာယာပေါင်းများစွာကြားမြှန်တူ၍ဇာအောင်းဟောင်းကြီးတွေမှကြားလာခြင်းဖြစ်ရ။ရင်းချက်ကိုပင်ဥလေးကများစွာတတ်မှုထားလေသည်။ဟာဒါပါလေဟာ။သူဒီပေရွက်ကလေးကိုကောက်ယူလိုက်ပြီးလင်းသတိကြီးစာဖြင့်စွဲပေါ်တွင်တင်ထားလိုက်။ ပြွေးကလီမာအလျား၅လက်မအနံ၃လက်မရှိပြီးမျက်နှာပြင်ပေါ်၌အောက်ပါထူဆန်းသောစက္ကလုံများကိုရေးသားထားလေသည်။ဦးလေးဒီထူဆန်းသောအက္ခရာများကိုအတော်ကြာငေးမောကြည့်ရှုလျက်ရှိလေထို့နောက်အင်းယူနစ်ယူနစ်အမှန်ပဲဒီအက္ခရာတွေ ਨੇ စာအုပ်ထဲရေးထားတဲ့အက္ခရာတွေနဲ့အတူတူပဲအင်းဟုတ်တယ်ဒါရှေး Icelandic ဘာသာပဲဘာလို့ဆိုလို့လဲမသိဘူးဦးလေးဒီဘာသာရဲ့အမျိုးမျိုးကိုတက်ကြမ်းနားလဲသူဖြစ်တဲ့အချိန် ခင်အခင်ရမြားမှအိုက်စလန်ဒီဘာသာစကားဖြစ်ကြောင်းကိုအမှန်ပင်သိရှိသည့်သူသည်ကောရှိဘာသာစကား2000ခန်းရှိသည်နှင့်အကုန်စင်မံတက်ကျွမ်းစေကမူအတော်ခက်မြများကိုတိခေါမ့်မိသူဖြစ်လေသည်ဥလိမှာအီးကဲသောဒစုံတရားကိုတွေးခေါ်ရင်းမင်းရသည့်အခါများတွင်ပြုလုပ်တဲ့သည့်အတိုင်းပဇံမှာကျန်န်းစွာယွယွကာဒေါသရန်အုပ်ပောက်၍တော်မြီကိုသာဂျိနောက်ကမျောလင်းနေမိတော့ထိုချိန်၌စာကြည့်ကန်တကပွင့်လာပြီလင်အင်းစီမင်းမကြီးမာသာသည်တကဝမှာနေ ကျွေးမမတုံးဆောင်မို့အဆင်သင့်ဖြစ်နေပါပြီရှင်ဟုပြောလိုက်ထိုကားဦးလေးဒီအတန်လာလာတော့တစ်ချက်နှာဆွံ့လိုက်ပြီနော်သွားသွားသွားမစားဘူးခွေးလိုဝဲလိုလာအောင်မနေနဲ့သွားဟူအိုရလိုက်ရမာသာဒီတစ်ခါလေးထွက်ပြေးလေတော့ဤကျွန်တော်မှမူစားလာလာပြီဖြစ်ပြီမာသာကြီးနောက်မှလိုက်ပါသွားပြီလေညာသာစားကန်းဇဝဲရှိကျွန်ုပ်ထိုင်နေကြကလပ်ထိုင်တွင်ထိုင်းနိုင်ငံလေဇဝဲမှာ၂ယောက်စာတန်းပြင်ဆင်ထားတော့လေဦးလေးမှကျွန်ုပ်စားပြီးသည့်အချိန်ထိရောက်မလာတဲ့ဖြင့်ကျွန်ုပ်ကပင်သူ့အတွက်ကိုပါစားလိုက်ရ၏ ရေမကြည့်တော့ပြည့်ရဲဆောက်ကလေးတစ်ချက်ကိုကြည့်ပြီးအချိန်ဖြုံးကမစားမတော့ပဲအငတ်ခန့်နေပြီးကိုစိတ်ထဲကအပြစ်တင်မိ။ဟူလေးလက်ခတ်ပါတယ်။တခါမှဒီလောက်စွဲနှဲမကြည့်ဘူး။ဘာမှန်းဒီလောက်တောင်အရေးကြီးတယ်လည်းမပြောတတ်ပါဘူး။တခုခုတော့ကြောက်စရာလန့်စရာဖြစ်တော့မယ်ထင်တယ်။ဖူစိတ်ထဲကအောင်းမေကသူ့အတွက်ထားသောစားတော့အများကိုကျွန်ုပ်ကစားပြစ်လိုက်မိသည့်အတွက်အကယ်၍သူရောက်လာရင်ဒေါသပုံထမ်းပြီးအရေးကိုလဲတွေးရပူပန်မိ။ စားတော့ပြီးခဏနေဦးလေးကမောချင်းဆန်နေသို့တော့ជីမားကျေလောင်တော့အတန်ကြီးပြင်ခေါ်လိုက်တန်ကြားတဲ့ဖြင့်ကျွန်တော်လည်းစားကြည့်ခန်းတော့တဖန်ကြီးသွားအောင်ပြန်လေတော့ဤဟုတ်တယ်ကွဒါယူနစ်အမှန်ပဲနှုတ်ပေမဲ့အဲထဲမှာလှုပ်ဝက်ချက်တစ်ခုရှိတယ်အဲလှုပ်ဝက်ချက်ကိုငါသိအောင်လုပ်မယ်ကွာလုပ်မယ်လုပ်မယ်ကွမရရင်တော့တယ်လေးရင်ငါမပြောလိုက်ခြင်းဦးတည်နောက်ဆုံးစကလုံးကိုပြောရတယ်ဇပွဲကိုလက်သေးဖြင့်တစ်ချက်နှစ်ချက်ထုတ်လိုက်ပြီလင်းသူဤတစ်ကိုယ်လုံးမှာလဲတုံတုံရင်ရင်ရှိနေလေဒီဦးလေးကဇပွဲတစ်လုံးကိုလက်ညှိုးထိုးလေ ဒီမှာထိုင်ဆိုင်ငါပြောတာရေးစမ်းသူစကားမဆုံးပြမှာမကျွန်တော်မှာအဆင်အပြေဖြစ်နေလေပြဦးလေးကဆက်လိုက်၍ဒီမယ်အိုင်စလန်ဒီစကလုံတစ်လုံးစီရဲ့နေရာမှာငါကရောမအခရာတွေတစ်ခုစီရုပ်ပြထသွားမယ်အာဘိုလာမလဲဆိုတာတို့ကြည့်အောင်တစ်ခုတော့တတိထားနော်တစ်လုံးဆိုလို့လုံးမမှားစေနဲ့ကြားလာဟုတ်ကဲ့ဦးလေးမှားစေရပါဘူးဦးလေးဒီစလုံးများကိုတစ်လုံးပြီးတစ်လုံးယူဆိုလေရကျွန်တော်ကသူယူဆိုသည်အတိုင်းမှားရင်းစီပဲလိုက်၍ရေးရ

e e u t u l o s e i p o x e c j d n i d r k e s a o d r r i l s a i e a a b s a f a n d u k e d i i y ကျွန်တော်ကရေးပြီးတော့ခါဦးလေးဒီကျွန်တော်ထံမှာဆ ਾਇ ရွက်ကိုချမ်းတမ်းသာဆွဲယူလာပြီနော်စကလုံးများကိုအချိန်တောကြာမှကြီးရှုလေးရဲ့ရှိလေဘာတွေပဲပေါက်တယ်လဲကွ သူတို့တကူတည်းပြောဆိုနေခြင်းဖြစ်သည့်ပြင်ကျွန်ုပ်ကပြောရန်အကြောင်းမရှိပေ။ဥလိကဆက်လက်၍ဒီဟာဟောဆာတစ်မျိုးွက်ပဲ။စကလုံးတွေရောထားလို့အိပယ်မြုပ်နေတယ်။ဒီတော့စကလုံးတွေကိုသာသူ့နေရာနဲ့သူနေသားလက်ကျထားနိုင်ရင်အိပယ်ပေါ်လာမယ်။ပေါ်လာရင်တော့ကွအခုကူးကြီးကြီးကျကျငါတို့တွေးရမှာပဲဟိ။သို့သောကျွန်တော်ဤဘောကမင်းရင်းစကလုံးများမှာမြည်သည့်အိပယ်မရှိဟုထင်မိ။သို့သောဤတို့ပြောရန်ကမသိမ့်မိ။ဥလိသည်စာအုပ်ကိုတလှည့်ပေပြက်ဟောင်းလေးကိုတလှည့်အချိန်များစွာနှိုင်းရှင်ကြည့်ရှုလေးရရှိလေသည်။ ဒီနှစ်ခုကလူတယောက်တည်းရေးထားရတော့မဟုတ်ဘူးကဆာဝတ်ကဆာအုပ်ကိုရေးပြီးတဲ့နောက်အတော်ကြာမှရေးတာဒီမှာကြည့်လေ MM ဆိုတဲ့ပထမစက္ကလုံအတွက်ရေးထားတဲ့အခရာတွေရာတာလီဆင်းရဲ့ဆာအုပ်ထဲမှာမပါဘူးခွဘာဖြစ်လို့လဲဆိုတော့ဒီအခရာတာလီဆင်းရှိနေတဲ့လက်ထက်ကမသုံးမယ်သူမရှိတဲ့နောက်နှစ်ပောင်းအတော်ကြာမှသုံးတာထင်ရှားတယ်ဒီတော့ဒီဆာအုပ်ရေးတဲ့အချိန်နဲ့ပေရွက်ရေးတဲ့အချိန်ကအနည်းဆုံးနှစ်ပောင်း၂၀၀กว่าမှာအီမန်ဆာဒီကယုတ်တိရှိရေလျှောက်ကန်တင်းမြတ်လာပါဘီဦးလေးကတဖန်ဆက်လက်ရေး အကြောင်းဒီပြွေးပေါ်မှာရှိရထူကြတဲ့အခရာတွေညဒီစာအုပ်ကိုပိုင်းတဲ့လူတရားကိုရေးရမယ်လို့ငားယူရတယ်။ noe ဘယ်မှာဒီလူကဘာလုပ်လဲကွာ။သူ့နာမည်တော့မှစာအုပ်တနည်းအရမှာမရေးထားဘူးလား။ငါပြင်အံ့ဟောပါရဲ့။ဦးလေးဒီစာအုပ်ဤပထမစာမျက်နှာများကိုအသေးစားကြီးချူလျက်ရှိလေဤ။တခဏများကြာလဲ့တော့ပထမစာရွက်ဤနှောက်ကြောဘက်တွင်တုံးတရားညစ်ပတ်ပြေးလျက်ရှိတော့အမဲစက်တစ်ခုကြီးတူအရာတစ်ခုကိုတွေ့ရဤ။ပထမတွင်ခက်မဲမဲအစက်တစ်ခုဟူထင်ရတော့လဲတေးချာစွာကက်ရည်ကြီးချူတောအခါစာလုံးများပုံနေတွင်ကိုတွေ့မြင်ရလည်။ ရင်ဒီပင်စိတ်ဝင်စားဖို့အချက်အချာဖြစ်နေတော်ဤ။သုံးနေသူသည်ရင်းအပ်ခေရအများကိုမှန်ဘလို့ဖြစ်အထက်ထက်ကြည့်ရှုလေ။ယူနေအခေရအများမင်းဖြစ်ကြောင်းတွေ့ရသဖြင့်ဆာရွက်တွေ့ရပေါ်တွင်သင်ရှားပြက်သားဆိုတာအောက်ဘားတိုင်းကူးယူလေသည်။အာနီဆကနုဆမ်။အာနီဆကနုဆန်သွားလာ။ဒါနာမည်ကွယ်အိုင်စလန်ဒီနာမည်။လောကရပညာမှာအလွန်ထင်ရှားကျော်စောတဲ့ပုဂ္ဂိုလ်ကြီးရဲ့နာမည်ပေါကွယ်။နှစ်ပေါင်း၃၀၀လောက်တော့ရှိပြီ။ကျွန်ုပ်ဒီဦးလျာအန်အောင်ချီးကျူးလိုသောဆေဖြင့်ကြည်လိုက်မိ၏။ ဦးလေးကဆက်လိုက်ညပညာရှိကြီးတွေကတို့တို့အချိန်ခါတော့ကလောဂရတဲ့ပညာကိုတကယ်နိုင်င်းတက်ကြွတဲ့ပုံကိုကြီးတွေပေါကွယ်တို့တို့တွေတွေ့တာကအမှန်တကယ်ဖြစ်နိုင်မှာဖြစ်နိုင်မှာမလားလို့ထင်ရတယ်နေပါဦးဒီတော့အခုစကင်နူဆန်ဆိုတဲ့ပုံကဒီပရွက်ကသကဝတ်ထဲမှာအန်ဝန်စရာကောင်းလောက်တဲ့တွေ့ရှိချက်တစ်ခုကိုဘာလို့ရေးမထားလဲရေးရမယ်ရေးရမယ်ဟုတ်ပြီဟေးဟုတ်ပြီဟုတ်ပြီဒီတိုင်းဖြစ်ရမယ်ကွယ်ဟုတ်တာရောဦးလေးဒီတိုင်းဖြစ်ရမှာပေါ့တို့ိမ်မယ်ဒီလူကသူ့ရဲ့တွေ့ရှိချက်ကိုဘာလို့အခုလိုကောက်ရထားရသလဲဘာပြောတယ်ကွယ် ဘာလို့ကြွယ်ရထားတယ်လဲဟုတ်ဆက်။ဒါပေမဲ့တို့ကြည့်ရသေးတာပေါ့ကွယ်။ငါလီဒီပြည့်ွက်ကလေးကလှုပ်ဝက်ချက်ကိုတိအောင်လုပ်မယ်။လုပ်မယ်ဆိုလုပ်မယ်ကွယ်။မတိရသည်မမစားဘူး။အဲ့လည်းမအိဘူးဟိ။ဟိုမင်းရောငါရောမစားဘူးမအိဘူးကွယ်အိစေ။ထို့ခါကျွန်တော်လည်းစိတ်ထဲမှာအလိုဖျားကြီးဒီနေ့ညနေသားနှစ်ယောက်အတွက်များစားနေရအောင်ပါလားဟူရရို့မိလိ။ပထမတော့လှဝတ်ချက်ကဒီစက္ကရာရဲ့ဘာသာစကားကိုစပြီးရှားရမယ်ကွယ်။ ကျွန်တော်ကဦးလေးစကားကိုညင်သက်စွာနားထောင်လေးရရှိရဦးလေးကဆက်လက်၍ခတ်တော့ခတ်မယ်မဟုတ်တော့ပါဘူးကွဒီစားပွဲမှာဆလုံးက130လုံးရှိတယ်ကွဒီထဲမှာတရားက89လုံး၊ပြီးက53လုံးရှိတယ်ဒီတော့ဥရောပတိုက်တိုင်းမှာဒါစကားတွေကစကလုံးပြည့်ရမယ်လို့တို့မျောလင်းတဲ့တိုင်းတိုက်ရမယ်မြောက်ပိုင်းဒေသကမာသာစကားရက်တွေကတော့ပြီးရက်ခရီးများတယ်ဒါကြောင့်တောင်ပိုင်းမှာဒါနဲ့ရေးထားမယ်လို့င ਾਇ ုံကြည့်ဦးလေးတွေ့ခွန်များသည့်အเจ้าចောင်းစီလိုလာပါရဲ့ဒီ တိုင်းဘေဘာသာစကားလေဦးလေးတီစကန်လူဆန်ဆိုတဲ့ပုံကိုကြည့်ရတကယ်ပညာရှိကြီးကွအကယ်၍သူကအိုင်စလန်တဲ့ဘာသာစကားနဲ့မြည်ရင်အဲ့ဒီအခါမဲ့တော့ကပညာရှိကြီးတွေရေးကြတယ်ဘာသာနဲ့မဟုတ်ချာရေးရမယ်ငါဆိုလိုတာကလက်တင်ဘာသာပေါ့ကွတကယ်လို့ငါမသွားလိုက်တခြားဘာသာစကားနဲ့စမ်းရသေးတာပေါ့တော့ໂດຍမဲ့လက်တင်ဘာသာဖြစ်ရမယ်လို့တော့ငါတော့ယုံကြည်တာပဲကျွန်တော်မှဤထူးခြားဆန်းကြယ်၏မပြေပြစ်သောသကကလုံးများကိုရောမမျိုးမှယင်ခြေသိမ့်မွေဒီဘာသာစကားနဲ့မြည်သောနိုင်ရှင်ရပါမည်ဟူစိတ်ထဲကတွေးတော့၏အံ့ဩမိ ဟုတ်တယ်ကွလက်တင်ပဲနှုတ်ဝင်မဲ့လက်တင်ကအားလုံးရောနှောနေတာပေါ့ကွဟုတ်တယ်ဦးလေးဒီရောရောထွေးနေတဲ့ဟာကိုကျွန်တော်တို့ခွဲထုတ်နိုင်ရင်ဦးလေးအမှန်တော့မှာပေါ့ဟုတ်တာပေါ့ကွဦးလေးဒီကျွန်တော်ယူနေတဲ့စာရွက်ကိုလှမ်းယူလိုက်ပြီးလေးလုံးများကိုကြည်ကြာဆက်လက်ရွေ့ဒီမဲကွစာလုံးရင်အားလုံး131လုံးရှိတယ်နှုတ်ဝင်မဲ့အထားသူလွှဲထားတယ်တချို့စာလုံးတွေမှာဂျီဂျီပဲပါမှမပါဘူးပထမစာဘိုက်က MMRNLES ဆိုတဲ့စာလုံးတွေပေါ့ကွတခြားစာဘိုက်တွေမှာတရရီတိတ်များတယ်ဦးမှာနံပါတ်5ကိုကြည် UNDI IF ဆိုရကြကလုံးလို့ပေါ့ဒါမှမဟုတ်လဲနောက်ဆုံးစကကလုံးကိုကြည့် OSIB ကိုတဲ့ကဲဒီတော့ဒီ season ကမတော်တဆလောက်ထားတဲ့ season ဆိုတာထင်ရှားတယ်ဒါကြောင့်ဒီမှတ်တမ်း layer ပထမတော့ရေရွရေးစဉ်အမှန်ကန်တိုင်းရေးတတ်တာပြီးနောက်ကြမှာတနိနိလေးနဲ့အထက်အောက်ပြောင်းပြန်လုပ်လိုက်သလားမပြောတတ်ဘူးဒီနည်းကိုငါရှာအာမှာပဲကွအဲ့ဒီတော့ချက်ကိုတီးတဲ့လူကဒီစကကတာကိုအလွယ်ကလေးဖက်နိုင်မယ်လို့ဝယ်မယ်ဒီတော့ချက်ကပါလဲဘာမှလဲကွကျွန်တော်မှတစုံတရာအဖြစ်မပေးနိုင်ချေ ဦးလေးစကားများကြောင့်ဥကောင်းတစ်ခုလုံးချုပ်ထွေးလေးရရှိလေသည်ထိုချိန်ကကျွန်ုပ်သည်မျက်နှာချင်းဆိုင်နေရံတွင်ဆွဲချိတ်ထားသော gravy ပုံကိုကြည့်ရှုလျက်ရှိထိုခါက gravy မှာအယ်ໂດနာမျိုးတို့အလယ်ဘက်တွားရောက်နေသည့်ဖြင့်အိမ်တွင်မရှိကြသူမရှိသည့်ဖြင့်လည်းကျွန်ုပ်မှာစိတ်ထဲမပြောပဲရှိနေသည့်အချိန်ဖြစ်အမှန်ကဝင်ခံရသောကျွန်ုပ်၏ gravy နှုံးမှာမြင့်တာစီမြင့်တာမှဂျာမန်လူမျိုးတို့၏တီးခံမှုတီးကြိနေသမှုတို့ဖြင့်တအုပ်နဲ့တုပ်ချိနေကြပြီဖြစ်၏လက်ထန်ရဲ့နှစ်ယောက်သဘောတူပြီးလဲဖြစ် သောသောဦးလေးကမူဘုံဝိベရာအလုပ်တစ်ခုတည်းကိုသာစိတ်ဝင်စားလျက်အချစ်ဟုသောစကားအိဗေကိုနားလည်ကောင်းမပင်နားလဲပင်မီဂရိုင်ဗင်းဒီလက်ပတ်ချောမွေ့သောမိန်ကလေးတစ်ယောက်ဖြစ်မျိုးလုံးပြာကြီးများရှိပြီးလျင်ကိုဟန်ကျော်ရှင်၏အိမ်ဒီကြီးလိုက်ကျွန်တော်희အဲ့တဲ့ပင်ထတ်တူချစ်ခင်သောဂရိုင်ဗင်းရုပ်ပုံကိုကြည်ကာစားအုပ်ဟောင်းကြီးနှင့်ပေးရွက်ကလေးကိုသတိမေ့ရတော့ပဲဂရိုင်ဗင်း၏ရှိကတွဲဆုံပျိုးဆိုးခဲ့မှုသည်များကတည်ရည်ရည်တွေးရနေမိတော့ဤဂရိုင်ဗင်းဒီသာတင်ကျွန်တော်희အချစ် ဒီ नोई မိတ်ဆွေဖြစ်လေနေစီနေတိုင်းဦးလေးဂျောက်တုံးဂျောက်ခဲမြားကိုကျွန်တော်ကနေသားတကျသားတော့ရရင်ကိုကြီးရှာဤတို့ဖြင့်မစ္စစ်စခရိုင်ကိုတိုင်ဘုံဝိဗေဒဆီယ ाम ကလေးတယောက်ဖိမမ်းမသိဖြစ်နေတော့ဤဂျောက်တုံးဂျောက်ခဲကလေးမြားကိုကြည်ရှုလေးလိုက်ရင်ကျွန်တော်တို့နှစ်ယောက်မှာတပူတိုးလေးဖြင့်นาย bawang မြားသာပြောရှင်းမဲ့កောင်းသောအခြေများကိုခုံလွန်စေဤအလုတ်ပြီးဒီနောက်တွင်လာကျွန်တော်တို့နှစ်ယောက်သည်မြေကမ်းနေမေးမှရေအိုင်ကြီးအဆုံးထိတရားလက်ကိုတယောက်ကိုင်ကစကားလေးပြောပြောနဲ့လမ်းလျှောက်လေးရှိကြဤ ကျနော်ကရေးစရာမောစရာပုံတို့ပတ်စားကလေးများကိုပြောတော့အခ grabbing ဒီပောက်ခတ်ကလေးများပေါ်အောင်ခြေချင်းစပွဲပြောင်းရင်တည်းဤတော့ grabbing ရုပ်ပုံကိုကြည်ရင်အတွေးရရင်မျောနိုင်မျောပါလိမ့်ရရှိစဉ်ဇပွဲကိုလက်တည်ဖြင့်တန်းတန်းထုလိုက်တော့ဦးလေးအံကိုဂျာတော့အခမှာကျနော်လည်းတဒိရရလာတော့ဤဒီမဲခွက်ငားထင်တာကတော့လူတယောက်ဟာစားချောင်းတစ်ချောင်းကစလုံးတွေကိုရောကျင်လို့ရှင်သူကဒီစလုံးတွေကိုလက်ဝဲဘက်ကလက်ယာဘက်ကိုရေးမဲ့စားအထက်အောက်ရေးခြင်းရေးမယ်ဒီစလုံးက၅လုံး၆လုံးစီပေါ့ကွယ် ဟုတ်မယ်ဦးလေးဒီလိုဆိုရင်ဗာဖြစ်မလဲဆိုတာတို့ကြည့်ရမယ်။ကင်ဒီတို့ဟော်ရီဆက်ကူပေါ်မှာဝါကြတစ်ခုမြည်နေတယ်။ဒါပေမဲ့ဒီစက်လုံးတွေကိုတစ်လုံးချင်းတစ်လုံးရှေ့ဆက်ရေးရမယ်အစာတစ်လုံးအောက်မှာတစ်လုံးရေး။တစုမှာ၅လုံး၆လုံးစီရှိပြီပေါ့ကွယ်။သူဆိုလိုဒီကိုတိရှိတဲ့ပြင်ကျွန်တော်လဲစားကြောင်းတစ်ချောင်းကိုရေးထားလိုက်။သို့သောစက်လုံးများကိုမူရေယူရေးစဉ်အတိုင်းတစ်လုံးနောက်မှာတစ်လုံးမရေးပဲတစ်လုံးအောက်တစ်လုံးအောက်မှာအတိုင်းရေးချလိုက်သည်။ I L O V E Y O U M Y G E A R L I T T L E G R A B E R U L E <li> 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 เออดี टाइम บ่ก่ไปแวดจีบบ่อาสาดีตะบ้อไตม์ขึ้นมาเว้ยบีเนี่ยตระกูเอลุอนิทา่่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  my dear le craven ဟာဒီကဘာလဲကွာ။ဒီကဘာလဲ။ကျွန်တော်ဒီအခြေစိတ်မှုံနေပြီဖြစ်တဲ့အတိုင်သေစုံတရားကိုမသိပဲကျွန်တော်ရေးစိတ်ထဲမှာခန်းစားရက်ကိုအမှတ်မတင်ရေးပြလိုက်မိပြီ။ဦးလေးကခက်တဲ့တော့အတန်းကြီးဖြစ်ဟာမင်း gravity ကိုချစ်တယ်ဟုတ်လား။ကျွန်တော်ကတုံတုံကြီးဖြစ်ဟုတ်ကဲ့မဟုတ်ခင်ဗျကျွန်တော်ဆိုလိုတာကဟုတ်တယ်ဦးလေး။အော်မင်း gravity ကိုချစ်တယ်ကော။ဟုတ်ပြီဟုတ်ပြီ။ ဒီတေ Lust ာ့ပြည့်ွက်ကလေးပေါ်ကစာကိုဒီနည်းတိုင်းတို့ဆန်းကြီးကြစို့လား။ဦးလေးသည်နှံ့နှ ೇನೆ သောသေကဝတ်များ၏စလုံးများအထာတော့ပုံနီလန်းကိုသာနှံ့နှ ೇನೆ စွာစက္ကစားစင်းစားနေသည့်ပြင်ကျွန်တော်ရေးပြလိုက်သောဒီစာကြောင်း၏အသေးပေကိုပင်မြင်ရတော့ဟန်တူလေသည်။ဦးလေးသည်တုံ့ညီသောလက်များဖြင့်ပြည့်ွက်ကလေးကိုခိုင်းကသူ၏မျက်လုံးများမှာငကင်ငါတက်ဆူးရှာတော့ပါလျက်အတော်ပင်စိတ်လှုပ်ရှားနေရလက္ခဏာလည်းရှိ။နောက်ဆုံး၌သူသည်အဘစလုံးများကိုကျွန်တော်ရေးခဲ့သောဝါကြစီစဉ်ပုံနည်းတိုင်းဖြည့်စုံစလုံးကိုပထမ ဒုတိယသကလုံးရှင်ရှေးဆုံးသကလုံးကိုဒုတိယထိုနည်းတူတက်တရာစတုတ္ထာစသည်ဖြင့်အဆင့်အတိုင်း၄နှစ်တော့အတန်ဖြင့်ယူဆရတွင်အောက်ပါအတိုင်းဖြစ်လာလေသည် MMESUKE SENRA ICEFDK SER9TDA MURTN ECRTXERIETTE OTDIVSDUA ENDNECSE

စလု <rul> Again, however, ံးများမှာ၎င်းတို့အနေအချင်းတလုံးသည်ယူဆိုသောအခါအနေဒိပဲဟူ၍တစ်စုံတစ်ရာမရှိချေတို့တော်လက်တင်မာသာပြင်စာဘတ်တစ်ပိုက်ဖြစ်လာလေမြို့ကျွန်တော်တို့မျှောလင်းနေမြို့တို့တော်လည်းကျွန်တော်တို့မျှောလင်းသည့်အတိုင်းမဟုတ်ပဲသူဒီဇွဲကိုလက်တီပြင်ခက်ပြင်းတစ်ချက်ထုတ်လိုက်ပြီးတော့မဟုတ်သေးပါဘူးခွင်ဒါလည်းမဟုတ်သေးပါဘာဒိပဲမှာလည်းမပေါ့နောက်တခဏနိုင်ဥလိသည်တလက်ဂျန်ပြင်းဆင်းသွားပြီးနောက်လမ်းမပေါ်ထောက်သွားပြီးလျင်ခက်တုတ်တုတ်သွားနေသည့်ဟူတာမြင်ရတော့ อาการนึกาโกะตอเองลุงตึงตึงตองสร้างยไปไข้เเต่เพิ่นทมิ้นแจแมมมาจีมาตาบิอะตันจ้าอูตูปี้ลาบีนักเปิ้นเน่เลยตุ๊ตวาบีห่อละหอดเด้ลีตุ๊ตวาบีทมิ้นมะซ่าดออูบ่อหอดเด้มาตามะซ่าดออูตุนาโกะเลยซ่ามาหมออูดิเปิ่นลูกดิ๋อูเลยบะดูมามะซ่าเสียอยากอูเดอะลูพะยายตุ๊เม่งงับปี้เตย่าโดมาละก๋วยทมิ้นแจแมมมาจีดิกระดงกะยิงเพิ่นมีบ่บัดสีตุ๊ปี้ตวาบีเด้ออี้ ကျွန်တော်မှတယောက်တည်းကြံ့ရင်ခဲ့လေရာ gravity ထန်သွားပြီးအကျိုးအကြောင်းအလုံးစုံကိုအဆမအဆုံးတိုင်းပြောတော့မြေဟူစိတ်ကူပေါက်လာမိသို့တော်မြေကဲ့သို့ပြောရပါမည်။ဥလေသည့်အချိန်မွေးပြန်လာ၍စကားဝိုင်းကိစ္စကိုဆက်လက်လုပ်ကြံပေုံမည်။အကယ်၍ကျွန်ုပ်သာမရှိခဲ့ပါမူမြေတို့ဖြစ်ချိန်မည်နီ။အသွင်းကျွန်ုပ်လည်းပြင်သီပြည်မှဘွန်ဝီဗေဒာဆရာတူပို့လိုက်သည့်ကြောက်တော့များကိုတစ်ခုစီကပီးထုတ်ပြီးလျင်အစီစဉ်တိုင်းထားသောလေရက်ရှိလေဤတို့အလို့ချက်နေသည့်အထဲမှပင်ပေဝဲဟောင်းလေးအကြောင်းကိုတတိယလာပြီလေ။ ၎င်း ਨੇ ပတ်သက်ရေးစုံတရားထူးထူးခြားခြားဖြစ်ောင်းပြီလောဟုစိတ်မငြိမ်မသက်ဖြစ်နေပြီတနားရီခန့်မှကြာ၍ကျွန်ုပ်လည်းဘလက်ကထိုင်ပေါ်သို့တွားထိုင်ကဦးလေးပြန်ရောက်လာပြီကိုစောင့်ဆိုင်လျက်ရှိနေ í သို့တော်မြည်သည့်အတ္တမှာမကြားချေသူသည်စကားမှစလုံးများဆီစဉ်ပုံကိုစဉ်းစားပြီးမရနိုင်စိတ်တို့ပြီးလျင်အဲလ်တိုနာရွာဒီလျှောက်သွားကောင်းလျှောက်သွားပြီမီစိတ်ကူးမရသေးလျင်ဒေါသပုံထိုင်ပြန်လာပေဦးမီဤသို့စဉ်းစားရင်းကျွန်ုပ်သည်စာရွက်ကလေးကိုဒီကဘာကိုစုလို့ပါလိမ့်မလဲဟုစိတ်ထဲကအောင်းမိပြီ သောနေအခေယဆလုံတလုံးစီကိုစလုံးပြည့်အောင်မြို့ထားကြီး၄လုံးစီ၃လုံးစီတွဲ၍လကောင်း၅လုံး၆လုံးစီတွဲ၍လကောင်းထား၍ကြီးပြန်ဤသို့တော်မြည်သည်ဒေးဘယ်မှာမပေါ်ချီနံပါတ်63နံပါတ်65နှင့်66တို့ကိုပေါင်းဆက်ကြီးယာ ICE ဟုသို့အင်္ဂလိပ်စကားထွက်လာဤထိုနီးတို့နံပါတ်84 85နှင့်နံပါတ်86တို့ကိုပေါင်းဆက်ကြီးယာ SIR ဟုသို့စကားပေါ်လာဤစကူရဤအလဲတွင် Latin ဘာသာစကားများဖြစ်ကြသည် Rotor Mutable Era Neck after a sadisagalon mya go tway yi naung song sagalon mya go chi ya chin aphyin in ule lou da man lay mela ma byoe tat pu hu chinau dago le yayu mi byan yi lakan byin srolada sa chang twein u ko hu thon sagalon go chinau ga tade pyu mi byan yi do do naung song sa chang nai ma er ma do ma pyin ne sagalon mya phit di go tway ya byan yi yin tway do chan sa che di lu tia phu yu bin yu daw sein nai di anan deibae ma shi do sa le ma da sagar le myo pawen le ya shi တို့နဲ့ကျွန်တော်တို့အနန္တဘက်ပေါ်ချရင်အချိန်မြင့်ကြာသည့်တိုင်အောင်ကန့်ကြီးနေမိပါသည်နည်းဆုံးစက်ကူရက်ပေါ်နိုင်ရည်တရသောသကကလုံးလေးများသည့်ကျွန်တော်၏မျက်စီတွင်ဘလူးပြန့်သန်းလေးရရှိကုန်၏ထိုအခါကျွန်တော်မှတံငယ်မူးဝေးတကယ်တို့ဖြစ်လာရာလေကောင်းလေသန့်အနှင်းငယ်လို့သည်ထင်သောကြောင့်စာရွက်ကလေးဖြင့်မျက်နှာကိုရက်တောင်သောပဲခက်၍နေမိတော့၏တို့ဖြူရွက်စာရွက်ကလေးရှိမျက်နှာပန်နဲ့နောက်ကျဘက်တို့ကိုတလဲစီမြင်ရလေရာထိုအခါမှလက်တင်မာသားသကကလုံးများဖြစ်ကြသောခရတီးယန်နှင့်တေရစ်စတရက်သကကလုံးများကိုမြင်ရကြောင်းကောင်းစွာသတိပြုမိလျတော့၏ ထိုချိန်ကျတော့ UI ဦး गांव နယ်တို့အကြီးအကျယ်လင်းအောင်တို့ဝင်လာပြီ။ကျွန်ုပ်နားလေပြီ။သေကဓာကြီးလှုပ်ဝရတော့ချက်ကိုသိရပြီ။နောင်ကျော်ဘဝမှာဖတ်ရမယ်မလို့တော့ပဲကျွန်ုပ်ရည်ရသည့်အတိုင်းပဲအလဲတွေကိုဖတ်နိုင်တော်မီ။ဦးလေးဒီသေကလုံးများကိုစီစဉ်ရတဲ့မှန်ကန်ုံရမကဘာသာစကားကိုရွေးချယ်ရတယ်လည်းမှန်ကန်လေသည်။သူဒီသေကတော့ကိုရှင်းလင်းဖတ်ကြရင်အထိတ်တထိတ်တာလှူတော်၍ထိုလိုအပ်တော့အထိတ်ကိုလည်းကျွန်ုပ်ကံအားလျော်စွာတွေ့ရပြီ။ကျွန်ုပ်၏စိတ်မှာအဆမတန်လှုပ်ရှားလေးရရှိတော့ဤမျက်လုံးများဝေဝဲလာပြီလည်းအနိုင်နိုင်မြင်ရတော့ ကန်စောင်းတိုင်းမိမိစိတ်ကိုမိမိထိုင်ကအခန်းထဲတွင်တစ်ချိန်နှစ်ချိန်လျှောက်ပြီးနောက်ကလပ်ထိုင်မလို့ထိုင်လိုက်ဤသက်ပြင်းတစ်ချမ်းမှထုတ်လိုက်ကကဲငါဖတ်တော်မယ်ဟုရေရွတ်လိုက်ပြီးဤနေရာတွင်ပထမဘက်ကိုအဆုံးသတ်၍ဒုတိယဘက်ကိုဆက်လက်ဆောင်ညွှန်နိုင်ကြပါခင်ဗျာ